အဆင်အလာကြီးမားတဲ့ယဉ်ကျေးမှုဓလစ်ထုံတန်းတဲ့သမိုင်းအမွေနှစ်တွေဟာမျက်မှောက်ခင်းတဲ့အတည့်ရဲ့ပေါင်ကူးတရားပါကျွန်တော်တို့မျက်နှာတွေသမိုင်းအမွေနှစ်ဆိုတာကာကွယ်ဖို့ထိုက်တန်ပါတယ်ဒါကြောင့်လဲမြမသမိုင်းဝင်အဆောက်အုံတစ်ခုကိုပြုပြင်ရမှာ Menu Life အာမခံကုမ္ပဏီကပါဝင်ကူညီခဲ့ပါတယ်Menu Life ရဲ့နှစ်ပေါင်း100ကျော်တက်တန်းအတွင်းမှာရက်ရွာနဲ့လူအဖွဲ့အစည်းတွေအတွက်ကောင်းကျိုးဖြစ်ထွန်းစေမယ့်လုပ်ငန်းတွေကိုအမြဲဖော်ဆောင်ပေးခဲ့ပါတယ်။မြန်မာနိုင်ငံအတွက်တော့ Menu Life ကမိရထားလမ်းအဆောက်အဦကိုပြန်လည်ပြုပြင်မွမ်းမံပေးခြင်းနဲ့ရည်ရွယ်ချက်တွေကိုပထမဦးဆုံးအကောင့်ထံပေါ်ပြသနိုင်ပါပြီ။အစင်လာကြီးမားတဲ့ယဉ်ကျေးမှုဓလေ့ထုံတမ်းတဲ့သမိုင်းအမွေနှစ်တွေကိုထိန်းသိမ်းဖို့ကျွန်တော်တို့ရဲ့လူအဖွဲ့အစည်းနဲ့မိသားစုတွေအတွက်အတိတ်ပဲပြည့်ဝတဲ့အနာဂတ်ကိုဖန်တီးပေးဖို့သမိုင်းကြောင်းအမွေနှစ်နဲ့မိသားစုအနာဂတ်တွေကကာကွယ်ဖို့ထိုက်တန်ပါတယ်